આનંદ બૌધો મે ધરણ અહીંયા નથી બૌદ્ધાં ધરણાંગે સ્વામી તમાગુનો આનંદ તમો મે ધરણ અહીંયા નથી તમાં ધરણાંગે સ્વામી તાંગાગુનો આનંદ તાંગો મે ધરણ અહીંયા નથી ંગે સ્વામી બૌરા ગુનો મેં સ્વાભયા કેજુ ધોધી કેજુ સ્રવાલે ગુના ધરા મ્યામા બ્યાનો કેજુ લો બ્યાન કેજુ ડખા પ્યાંબી મ્યામા બ્યાનો અચો પ્યુ પેરા કેજુ ખો તારે આ વેસોબાલે છાનાયામે તમલોને અબેલોયામે ભવા જાતેલો એયા ફિતે નિબાલે મુસાયામે લો અચોપ્યુ પે અચોપ્યુ જેલોન લો સૈકુરે બને લોકા જીલે ઈ લોકા જી અતે સોને લોકા શીદમ્યા પી તેયારે લોકા અચાઉ ના પી આઉ લો મે લોકા જી ગા ગા ઠો આઉ લો આઉ યોં મે ગા યોં દલો ગા તી દલો વિન ને આ તત્વા રી તી દે આ મે ઈ વે રે સૈની તાં પત્તા તિન છે આ સૈકુરા ખોન તિન છે જા નવા દે છે આવા સકા ગારો ધી લોકા જી ગા લો આઉ થો મે ગા થો નઈ તો તા દ્વારે થો નઈ દે આમે ધી લોકા જી ગા લો આઉ ગા કુ મ્યાઉ મે તંદરા લોકા તંદરા સોરા બાલે યોં નામ ફિપ પે અસિન અતાન તંદરા ના કૂ નાઈ ગયું તત્વારી કૂ નાઈ રહ્યા મેં બૌધો બોરિયા તૈનો તારિયા મૌતો મોસિયા પીઓ ગે કો તે છે તું મેરા બવા યો તથી પા મેરવે મી બો ગરી ભાવ તયા છોસે છાના છાના સૈકુ લાગે રે અટાઈ પીઓ લાગે રે અટાઈ સિંઝા રે એ સીધી મ્યાલાજી લા ભેગા યા વાલી ફેરી બે સીધી ભેગા યા મીબા મ્યા ઠારે વા મીબા મ્યા મલે કવા ભારી લોકલો તલાવ છાના ની રાલે ભો બવા ભી ભીન ભો ભાવ સુઈ ખોને છે લારે પી સીધી હા તુરુ તે કું હું મારે દઠે લે તે કું જા મા તારે યુ બધો આવું લાગવા મયુ નહીં મારું ઓ સો બી બી તે જાયા તે ન્યા યુ મે હે ગારો લે હવે કા લેજી દઈ લે ને સો લે હવે કા શિસી વેલા કે શિસી સો લે હવે કા સે છોસી વેલા અમે લે લે રીલો સોયે ના બે ફી પામલે સો નઈ થબો તો ઉવે કે અગો સો મે કવિ સાન ની તા શુએ રે મુએ રે ચોક તામ પરમે હારી સાયે સવા શી દમે હારી અગો સો તા બી રો તો થો નિખમા પારમી ઈ ને આ મ્યા ફયા લાઉં અટુ ટુ ખો જા કાઉ બા લૌ લૌ અખ્વૈ ઈ તે ઝેમ પા જીયો જે ને બે ઠ્વટ વી રી જો યે ના ડો ઠ્વ લા બો હે ને સિં આ ગલી મ્યા સીમા ને મા લા ગ્વે લુ અખ્વૈ ઈ રા ટાઉં ડા યે લાં ટવે ચા કાઈ
大王的嘛，啊，困意的什么事？你说大家搬路店呀，搬路店呢，为了就落笔，来要点点俺来的话，也得动手。不应被满一干三的都盘成那样，不要老要，没有肯拦着我这边奥台呢。但对那不说一把了，哈，俺们来了，西家的，顺便开嘛，你这对那不说个把那边把面了，瞧，瞧我说啊。办了五笔，但满面的是一笔脱光了，俺老古少吃了，俺老爷在了，啊我啊啥对着了这个来呗，也在我那里哟，让他妈把爸爸们呀，半夜里，俺弄个破对。小姑跟你现在都便宜边的，我不要给你买了，我十二边都瞧我边的。一个呢，他越得追着喷水一匹马速度在下边的，也得都快撇。路掉个，都在小道上来呗，过去呢，我可惜，平安里头来的没业务，应该呢，平安人来打。阿弥西路天马耶路那可以方便阿弥弄来设计的你们拉路抱着波段那可以啊安拉路第四天上路当初毕业的比干嘛阿弥弄来的路波段你知道吗都我来的怎么面变我你这边越追后这边修为就算来到上他妈把底下压拉着培养俺嘞大家把谈地的那种面咱那欧地多咱那阿达的地比咱的咱阿达把那个欧别的地咱那差别嘞咱们大家不大家也那个古德拉什么阿古德拉什么阿拉姆那别谁那别谁哦古德鲁鲁那阿古德别谁多的都把你都没西部山他妈办的表妹你呀嘛刚人起边阿拉这边阿妈双边阿拉妈不两边呀鲁欧几面把路在了那边阿双朋友转了妈不人家别人家看人家的都标着如果骗人的骗人的这地产培养都家人骗人的他大平面就我们的外部了俺的外部的要你那样有我要我三路的你要把爱人对俺路路的我要我三路家的得打的你啊路程被骂的你啊小刚刚路程喊了别人得打的你啊叫做问你的后面呢俺们能记得不记得有没有路修讲的都被他背我打大王记得呀的你大王叫你嘛我一路拼命以为那个咱们有个娘还不会你妈在没洗地俺路上俺妈在洗地破门小家破来的不记得破了为了就把爷爷呀家里们看俺妈说了连俺来你陪俺来转了不记得把破咱俺说这人里面耍朋友笑人着俺不会听你比着对着没哎呦我记着没记不记对不记那边就干娘路见的路说人着送上下没
ရှောက်ဒီနေရာမှာမြတ်စွာဘုရားနဲ့တွေ့တုံးအချုံမလို့ရအခွင့်အရေးမလို့ရသာဝကစုနဲ့မညာဘုံညာနိဗ္ဗာန်ရတယ်ယူပေါင်းတို့အလုသမားတွေဖရာသားတော်တွေတဲ့သူခိုးစရာကောင်းကဲမဲဧကေနတိနေနပုရိသေနသမဒတိနသဗ္ဗိညုတံပါပုနေတဝနာသန္တာရိသန္တာရိယောကဘလောက်အတုခိုးကြကောင်းဟဲ့ကောင်းသူကောင်းသားကဆအတုခိုးကြလေသမဒတိနကိုအစွမ်းကိုသတ္တိဟုံးမှနိုင်ပြီလေရှိထားတော့ညလုံးပါတယ်မြင်သားနားပါတယ်ကြားသားပါးစပ်ကလေးပါတယ်မေးမယ်မြောင်းမယ်ပြောမယ်ဆိုမယ်လက်ပါတိုင်မယ်တွဲမယ်ယူမယ်ညင်မယ်ရေးမယ်မှတ်မယ်ရိုက်မယ်ဖောက်မယ်ချီမယ်တုံးမယ်လှီးမယ်ဖြတ်မယ်မိပါနှစ်ပါးစောင့်ရှောက်လာခဲ့တယ်အာသန္တရာကကိုကံပေးလိုက်တဲ့အစွန်းရှိကြတာအခုတော့အလုံးမလုံးခင်ကအခွင့်အရေးလိုချင်တော့လေတန်လန်းကြီးပေါ့လေအတူခိုးစရာကိုစွန်းကိုသတိနဲ့ဟုံးမှနိုင်ပြီလေရှိထားတော့ပူရိသေနငါယောက်ျားဒီတော့တို့လူငယ်တွေတရားနာရင်မှမြေလုံးဝရနိုင်တဲ့ပညာတွေအများကြီးရှိတယ်။အလကားမနေနေရအောင်ယူ။နားလာရနိုင်တဲ့ပညာရှာ။မိဘများမှာပြောပါဆိုပါ။ကိုင်မှာတွေ့ပါယူပါငင်မှာရေးပါမပါရိုက်ပါဖောက်ပါလီးပါပြတ်ပါချီမှာတုတ်ပါ။အင်းကြီးနေရာတတ်တယ်တတ်တယ်။တတ်နိုင်ပါလေ။မနာကြီးတွေဆောက်ဦးကြီးတွေဆက်ယုံကြီးတွေလုံနိုင်တယ်။ဒါကြောင့်ဖယားကအတ္တာဟိအတ္တနောနာထောမဲ့ကူမင်းအာကူကိုင်းနာတော်ဘရောဒီယာသူများအာမကူနဲ့ဘိုးဘွားအောင်မပါဆိုလို့ဆံမဲမောင်မောင်ညာဘူးမတက်ပါကိုကျိုးစမ်းပါရမယ်မိမိကိုမိမိအာကူကြည့်ခရလောက်ငါယောက်ျားယောက်ျားကောင်တယောက်ဖြစ်ပါလေတိကိနာငါတယောက်ထဲတိနေနာပြည်တယ်လောကကြီးကကူးထွက်ရပါသဖြင့်မင်းကအာကိမ့်ပါလို့ရအောင်လဲစွန့်ပစ်တယ်မရတဲ့အခွင့်အရေးမယူဘူးတပိညူတံမြောင်းမကြီးပန်းတိုင်းတပိညူတံညာရရင်တတော်ရီကဲမဲဆိုတဲ့မြောင်းမကြီးပန်းတိုင်းဆိုင်ထားအခုလည်းပဲမိထားဘက်ကအလုသမားတွေပါနေများမယ်လေဒီမှာဟုတ်လားတိုင်ပြည်အတွက်ပါစင်ကျဲတွေအတွက်တေယူပိုးဆောင်ရေးတွေအတွက်မြန်မာပြည်ပန်းနိုင်တာကိုလိုအပ်နဲ့ကိုလုပ်ရကြတော့အခွင့်အရေးကိုယူတဏှီတညိုထဲသွားရရင်ဘာပြောကောင်းဗမာပြည်ငါတို့ပြည်တွတ်တယ်လားတို့တဲ့အောင်လုံရမယ်အချင်းအခါနော်အဲ့ဒါဖရအလောက်ကိုသူခိုးသဗ္ဗေယုတံသဗ္ဗေယုတံညာရောကမသရေဝကံလူရင်းနဲ့ဒီမြမာတွေကိုခမားတို့ကျွန်တော်တို့ကိုတဏ္ဍာရီတန်ငါနောက်တော်ကဒါနတယောက်တယောက်ပေးကကရောဝကြီးပါမဒါနာမဟုတ်ဘူးယထာဘောထိုင်နေတယ်လူတယောက်မှတိုင်ရနေတယ်ဖဲပေးနေရာပေးလိုက်ဒါနာဘောလာဒီကလာရှောင်းပေးဒါနာဒီဒီအေဒီနာဒီဒါနာပေးတာဒါနာစိတ်ရင်နေတယ်အပေးဒါနာလန့်ကူဝသားလေးရှောင်းပေးဒါနာဒီဒါနာတွေပြည့်နေတယ်ခုကားလေးကိုကားကြီးရနိုင်တယ်နိုင်နေတယ်ကားကြီးနိုင်လာတော့လမ်းကြိတ်ဆက်ရှိတော့ကြီးတဲ့လူက
可又不晒过，你那里也消化了。大家大那地都六家关为了过年弄完地的没累呢没给呢没生呢还得没表呢公不带呢关不是啊过了没站呢没哭呢肚子等一下没酒楼没说干呢关不干六家不要背了哎呀你要这样你打啊没记得不记得你这样没叫你得打啊得叫我了没你打他就不就你点标谁勒没了我拉哭没了我哭着他比龙哭了他哭的他那个帮他哭了那个你的钱包干啥的就这路边的个西的钱包面啊路边的个就这路边的个西的哭人家了微博第一年把屁屁白山崖比了白山崖烂有的他哪里还得搞家片表来我们谁啊把那单子不让一帮拿出来谁都把这说啥的来就的啊母母来就不是谁呢等你来得看马里的要得看马巴拿啊母的刚给毛宝鸡都把乌龙有他的那可怜不可怜乌谁怜不谁地把为了我们离门楼也没有多少片给你乌鸦都没有多少不难了面的还有每个人你把路搞给毛毛鸡妈妈把不难了给你就那么乌龙有他了门楼也多人啊啥么啥呀没你乌龙变化输入啊诶给呦呦呦呦多啊啥你都来上带他的爹地买的背来我不在背来呢爹地买的有多少背的俺不在买的他们是啊在那边困问第一步啊背到东南有的那俺的爹的爹不愿意的嘛就不如品的爹地的路我不得得呀得呀妈哩俺不得妈哩背的记住你撇的你来问你说了来在你的心啦心啦比着我交工那里不夸夸啥的那你那啥的俺们哩那边没来啥啦来有的做啥的啊别你要看呀你想呀哎呦就给的哎呀你要咱那个地路过地那个地路嘿那么他那个地路他会把他那个地路修路我能多个地路地路比表表你来开家路哎呀可上位你把刀的配干我着没蓝品不如母安的地培养了我们多了那哎你啊就比我背着接触的你们怎么样你要说培养接触着的安南哥一顿不表现到你啊喵喵包喵母我们要说他跟他洗的喵喵说他跟他不洗喵喵说啊鸡喇叭被一面刷飞啊不知道没得那一年那提得力呢路雷们看下的飞啊写哭得比着的面刷飞啊嘛得吧我不管啊没洗吧飞啊
ဗုဒ္ဓမြတ်စွာဘုရားကိုတရဏံတရဏံဣတိဒုက္ခကင်းပျောက်ချမ်းသာရောက်ဖို့ထောက်ရာတရားကိုဝေဟာဟု၍ရေသာမိစီကပါဤပြပါဤမှတ်ပါဤဘုရားဘယ်သူလေးအောင်မလဲဘုရားပဲကိုယ်ပွဲရရှိတယ်ဓမ္မဂုဏအနန္တောဟေးတရားတော်ဂျေစုအနန္တကြီးတရားပဲကိုယ်စန့်ကြည့်စမ်းစိတ်ကလေးသွန်းနေစမ်းလောဘသက်သားတယ်ဒေါသသက်သားတယ်မောဟသက်သားတယ်ချမ်းသာတယ်စသဘောပေါက်တော့ပူချမ်းသာတယ်လဲသဘောပေါက်တဲ့အတိုင်းကျင့်တော့အလွန်မင်းချမ်းသာတယ်အစရဲ့အလဲရဲ့အဆုံးရဲ့သုံးပါးသောကောင်းခြင်းနဲ့ပြည့်စုံပါပေတယ်ဖရာတရားဘယ်လိုကောင်းတာတန်ဓိဋ္ဌိကောသိပ္ပံရဲ့ဘိုးဤလက်တွေ့ချမ်းသာတယ်ဘယ်လိုတွေ့တာအာဂါလီကောရှစ်ပုံနောက်ပုံကရှင်းတယ်အခုဒီကတော်တော်ကြာကနေ့ဒီကနေ့ဖြစ်ငါမရှိရှိပါဘူးအခုဒီအခုချမ်းသာအာဂါလီကောအခါမလင်းအကျိုးကိုဖြစ်စေဟုတ်ပါမလားအိဗာဒီကောလာသာရှူသာအာထုသာထိုင်သာခေါ်နိုင်တဲ့သတ္တိလေးရှိပါပေကုန်ဤတရားတော်ကတော့ခေါ်နေတာနဲ့ကျွန်တော်တို့လာရဲလှုပ်ကြည့်တယ်အာထုကြည့်တယ်ရှူကြည့်တယ်ညံလေးပေါ်လှုပ်ကြည့်တယ်တတိလေးမွေးခေါ်တဲ့တရားတုတ်တုတ်မသွားတာသွားနေမအောင်ပိုက်ဆံရှိတော့လေရှိလို့မသွားနိုင်မရှိတော့လဲရှာရဖွေရတာနဲ့မသွားနိုင်ဘယ်ချင်းသွားမလဲဘယ်ချင်းမှမသွားနိုင်နှောင်ရွတ်တင်းတင်းလာနှောင်ရွတ်ရင်ပွေဟာကြီးခေပါပြီဖြစ်ပုံရဲ့လဲဆိုကြည့်ရပူတွင်းနဲ့ပြောတာဟဲ့လားအစတော့တယောက်သေးလားနှောင်ရွယ်လေးရောက်လာတော့စိတ်ကဖောက်မယောက်ဖြစ်ပြောရ။မယောက်တင်မနေဘူး။တယောက်ပေါ်လာပြန်3ယောက်။နောက်တယောက်ပေါ်လာပြန်4ယောက်။သာသမီတွေဖြစ်လာရော။သာတန်ရောဇင်းသမီးတန်ရောဇင်းမယားတန်ရောဇင်းလင်းတန်ရောဇင်းနဲ့နေရွက်ကနေဝင်။နေရွက်ကနေဝင်။ညအိတ်ထာတောင်ကျွေးတောင်းလာလို့လန့်နိုး။အတော်အရသာမရှိဘူး။နော်။ရှားကျွတ်တင့်တယ်အသက်ကြီးလို့မသိရမြန်တော့မြေဒီနေ့အသက်ရှိတော့မြေမြေဒီတို့တို့ဆာအသက်ရှိတော့အနှောင်ဖွဲ့ရမြန်မြားလေမသွားနိုင်လေမသွားနိုင်လေကိုယ်ဘဝဆုံးလေအချင်းကြီးအချင်းကုန်သွားတယ်ပြောတော့အချင်းကုန်နေကြည့်ရအောင်မလားအဲ့ဒါကြောက်စားကောင်းပုံတဲ့အချိန်ကကို့ဝါသွားဒီကလေးအချိန်ကုန်သွားပြီကို့ဝါသွားပြီပြန်နေခြင်းလို့မရဒါကြောင့်မြတ်စွာဘုရားကမောကံကာလနာခေပယေမကုန်စီတဲ့အချိန်ကြောင်းသူကြောင်းသားလေထိုနည်းတူပဲပျော်ပျော်ပါပါပေါ့ပေါ့ကလေးနေပြီးဆာမေဝဝေးပါသေးဆာမေဝဝေးပါသေးအချိန်ကမစောင့်ဘူးသွားတယ်ကိုဝါသွားပြီတော့ကြဆံမွေးဝဲနေတော့မှမိွက်ကြီးညာလုံးမောက်ထုံးပြီးတော့ဇာချက်ဇာချီပထဝီသိသူလိုသိပန်းသိသူလိုသမိုင်းပိုင်းသူလိုသင်ချာဟုတ်သူလိုပိုင်နာမှုသူလိုကြီးတယ်ဆံမွေးဝဲတဲ့ရောက်ပုံစံလဲထွက်လာရောသူလိုသူလိုသူလိုဘာဖြစ်ရမှမသိဘူးကြာမောင်တို့မယ်လို့ကြာတာကအရေးကြီးမောင်တို့မယ်တို့အတွက်တစ်နှစ်ကိုအနည်းဆုံးတစ်ထောင်လောက်ကုန်ရှာကြတယ်မိပါများတနာဘူးလားပြစ်တလားညကောင်းကြာပြန်တော့နောက်တစ်နှစ်ဆက်ကုန်ရပြန်တော့မယ်ရှာအောင်ွယ်ဖြန့်ပြီးကြည့်ရဒါကြောင့်အချိန်နေမကုန်စီနဲ့
ไอ้บาลีก็ลาลั้นชูซ้ําอาถุซ้ําลูกขอซ้อนในเนี่ยตัดดีเลยสิบาเบกุนนี่ชูတော့จี้တော့ตี้หรอล่ะลาเปียงพี่อ๋อบาลีก็สังกิอติญญาตะคูอ่ะตะคูอติญญาตะเส้นอ่ะตะเส้นซ้อมอยู่กับปู่ในเนี่ยตัดดีเลยสิบาเบกุนนี่ลูได้ล่ะอ๋อบารมีตักขังบาลี ยะอติอะอศีอตันไลขันธ์อะบาเวตตัตตะบังตะกะระกังอนาคังยะนาสุลาตောตะบังดีกะสาปิอศีละยะอารัมณตัตติอายุวิวะเรนิพพานติสิกระณตัตติเมมောက်ปิวะเอราโลเตียโลเจตุสีอนันโนเยตะโลปะเนออกจีมาลาบาเวกุมิธรรมโมเมตะนะอิงานัตถิตะปิโด တရားတော်မှာတပါးကိုယ်ခွေရမရှိပါဖုရားဓမ္မတရားတော်များကိုသရဏသရဏဣတိဒုက္ခကင်းပျောက်ချမ်းသာရောက်ဟုထောက်ရတရားကိုယ်ခွေရဟူ၍ငိသံမိဟိစိကပ္ပာဣပိပါဣမှတ်ပါဣဖုရားသာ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 သ
တော့ဖရာ2500တော့ဖရာပွင့်သွားတာအခုတဝက်ကအနည်း20ကျော်လာဖရာပရိနိဗ္ဗာန်ပြုသွားဖရာအဆုံးမှခရင်ပါလို့ရှိဘယ်လိုကျေစုလဲသံဃာတော်ကြီးကျေစုအာရှယာပရမ္ပရာတိတ်တန်တိတ်တဆရာဆက်ဆက်တပီဆက်ဆက်လေကန်းအခုများနီကဲနီပြန်လိုက်ကြတာပြိတကသုံးပုံနီပြန်လိုက်ကြတာနော်အဆက်ဆက်ယူလာဟိုဘက်ဒီဘက်ရေးလဲခြင်းနဲ့ကန်းနဲ့မတင်မြေကြီးဆိုတော့လူပင်မဆင်းနမဆယ်ရီဝဲဝဲမမြုပ်ဆွေးမပုတ်တီသမုတ်ပင်လေယောက်ျောင်းဒီဝါဒီကြီးတွေမျောတင်ကျင်းကြီးတွေကိုဖောင်းဘုဘကန်းလည်းမကဒီဘကန်းလည်းမကလူလည်းမဆယ်ဘူးနတ်လည်းမဆယ်ဘူးဝဲလည်းမမြုပ်ဘူးဆွေးလည်းမသွားပုတ်လည်းမသွားဆိုရင်ဒီဖောင်တော်ကြီးသမုတ်တရားထွက်မယ်ဒွာယာကိုင်းချွေချင်းကိုင်းသူရမကိုင်းဝါဒီကြီးဘိရကသုံးပုံမျောကြီးတင်ဆရာတော်ဆရာတော်အဆက်ဆက်ကျင်းကြီးတွေလို့ကောက်မျောလာလိုက်တာနှစ်ပေါင်း2520ရောက်လာတယ်တန်ခါတော်ကြီးကျေးဇူးကထိန်ခင်းရပါလေတဲ့သင်္ကန်းလူရပါပေတဲ့ဆောလုံးရပါပေတဲ့ကျောင်းလူရပါပေတဲ့ကျမ်းမာရေးတဲ့လူရပါပေတဲ့မနလေးရေဟေ့ဆက်ဆံမိထားဝင်တွေ့သမဏာနေစဒသနာမင်္ဂလာပဲတန်ခါတော်ဒီဖူးရဗိကလေးပိုင်းလို့ကြွလိုက်ရငါမနေ့ကံတော်ကြီးလမ်းလျှောက်လမ်းကိုရင်ကလေးတွေ့လဲကတော့လာငါအမြယဟန်တော်မဆိုထားနဲ့တာမဏိတိတွေ့လဲကတော့မြေလုံးပြူပြူကြည့်ကြတယ်လူစားကိုရံကွာရီလိုကတော့ဘုမဆိုထားနဲ့မိမနဲ့ဘုန်းကြီးနဲ့ပလဲဖောင်းမော်ဖတ်ကနေတိုက်တာတောင်ကတော့ပါဖရားမဆိုဘူး sorry တဲ့ဒီလိုခေကို sorry တဲ့ငါရှ िख ိုးတော့ငါကြည့်တာသမဏမင်းသာသဒ္ဒနာမင်္ဂလာပဲရောက်လာမိဘကြောင့်တို့တလုတ်စားများရင်နဲ့ဒါနမင်္ဂလာဖြစ်ရပါသလိမင်္ဂလာတော်ရှင်များတို့ကျေးဇူးပဲကြီးညိုရမှာအပေါင်းတန်ကမထရွေးနေနဲ့ကြီးညိုဟာကြီးညိုကိုယ်ဝယ်ရမှာရွေးကြကြပါဆရာမနဲ့ကိုယ်ဝယ်မယ်ဆိုရင်တော့ရွေးရမလို့နဲ့တော့ကျတော့ဆရာမငါးပါးမောက်တတ်တယ်ဒုက္ခဖြစ်တတ်တယ်တန်ကကိုယ်ဝယ်ရမှာရုပ်သေးကြည့်တယ်လို့အဝိရကြည့်လည်းမကွဲဘူးရုပ်လည်းလှုပ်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 ပေးရနာကလည်းတို့ကျိုးတွေမြင်ရတော့မကောင်းမလှမကန်းကကြည်ရတယ်
ဒါငါများကိုပဲပြန်တော့လေအဝေးကြီးကဆိုရင်လည်းမကောင်းတိတ်ကတ်လိုက်ပြန်တော့လေကျူးတွေများတော့ကောင်းမလှမကန်ကကြည်နူရတယ်နော်ဒါငါတော့ရှင်မင်းတို့ကျေးဇူးစီအနန္တရေတက်လို့မပြရနဲ့အောင်ကြီးမလာပါပဲကုန်ကြီးမြောင်များစွာကြီးမလာပါပဲကုန်ကြီးတန်ခေါ်မေတ္တနာအညာနတ်ထီတန်ဃာလုံးမာရဝါတပိတော့ကိုယ်ပွဲရမရှိပါဖေဟာတန်ဃာတော်မြတ်ကိုတဏ္ဏတဏ္ဏဣတိဒုက္ခကင်းပျောက်ချမ်းသာရောက်တယ်လို့ထောက်ရတရားကိုယ်ပွဲရဟူ၍ကိသာမိစီကပိုင်မိပိုင်မှတ်ပါ၏ဖေဟာလောကကြီးမှာကျေးဇူးရှင်ကြီးသုံးဦးမာတာပိတုကုနောအနန္တောတရားနာတဲ့လူတွေရဲ့အမေဖေကျွန်တော်အမေဖေသူတို့ကျေးဇူးသိကြည်တာကျွန်တော်အသက်80ခုတရားဟောနိုင်နေတယ်တန်လာပြီလုံမကြီးခဆောင်းတင်ပခုံးထမ်းပြီးကြိုးစားနိုင်တယ်မိဘကျေးဇူးကျွန်တော်ကိုလာလွဲအမေရခင်ဗျားတို့အမေလည်းဒီတိုင်းစတာမစားပူလာမစားရှောင်ရှားတယ်ညာတိုင်းမျက်စိနာနာချေးလဲအင်္ဂါစုံလေးနဲ့သားသမီးမြင်ပါလေစူတောင်းရှာအမေဟာတန်ဒီရင်ဒီဟာမိနေစိတ်ဒီပါးကြီးကလူသေးတယ်အဖေကလည်းကြိုးစားရှာရှာတို့မွေးလာတာနော်ကိုလာကြောင်မြောက်ဆယ်လာရောက်တော့ကမ္မစလေးနှင်းကောင်းလေးလှဲ့ဝေးတော့နိုင်တာမေးခင်ဗျားတို့မေးကြုံမေးအင်းလေးလေးလူများမေးကအခန်းထဲကအိုရင်အဖေကလည်းအပြင်ဘက်ကရေးထားတောက်လိုက်အမိုက်ကောက်ပြင်းလိုက်ကရထိုင်းရှူးထိုင်းလိုက်နဲ့အနေရခက်ရှာလွှဲတာဟုတ်ဘူးကတို့ဘူးရတာနော်ထွားလိုက်တော့ကျုပ်တို့ထွားဖွာခြင်းထွက်တဲ့လေကစဖြစ်တယ်ဘိုက်ထဲမှာမရှိဘူးမေးဒီလန်းတွေ့ရမှာရှောင်သွားနိုင်ဘူးနော်ဖွားလိုက်တော့ဗာလေးလဲလို့သိကျင်တယ်မေရယောက်ျားလေးလို့များပြောလိုက်ရင်တော်တော်မောလာများပြေးသွားတယ်အမေသမီးတဲ့အာကုတဲ့သူယောက်ျားလေးအမေရအာကုရယောက်ျားရင်မထင်လေးရဲ့အိုမဲထင်ငါတော့ထင်ပေါ့သမီးကမှသမဲမတရားပြီလေခိုးပေးသေးတယ်မဟာလာဖြင့်မရလားကို့မရကို့မရဆိုအိမ်တော်မလာဘူးနေမကောင်းမှသိတာလားသမီးလေးဟောညီမကြီးလေးကြိုတိုက်တယ်ကော်ဖီဖြိုတိုက်တယ်ဆေးလိမ့်ပေးတယ်ထမိန်လျှော်တယ်ပဆိုးလျှော်တယ်ချီရုံလေးဆုပ်ပေးတယ်သမီးကမဟာတော့လာပါလိမ့်များတကားပေါက်ကအမေနေကောင်းလားခဏတော့တော်ပါရဲ့ကွယ်ပြောင်းပါလားဗျာကြုံပြောင်းမယ်ထိုင်တော့မထိုင်ဘူးအေးမကွာပုခါသန်းခါပဲနော်ဒါကြောင့်သမီးယရဏသားယရဏကမွတ်တက်ခဲ့ယရဏဆိုတာသိလားပါဠိစကားမြန်မာလိုပြောရင်နှစ်တဲ့အလုံးယရဏသားကလေးအမိမသည်ဖာမသည်ပြုစုစောင့်ရှောက်လှုပ်ကျွေးမွေးမြူယရဏလေးမိပါလဲနှစ်တဲ့တယ်ဆွေမျိုးလဲနှစ်တဲ့တယ်သားယရဏသမီးကလေးဒီတိုင်လိမ့်လိမ့်မှမှပြီပြီပြားပြားမိပါလှုပ်ကျွေးသမီးယရဏနှစ်တဲ့အလူရဏသားလေးမွေးတာဟိုပြောင်းဒီနာဟိုစောကဒီစောကဟိုကတိုင်းဒီကတိုင်းအဲ့ဒီသားကြတော့ရဏမခေါ်ဘူးရတာနာတယ်တမီးလေးမွေးတာမိဘမောင်ဖွားအရှက်ပွားအဲ့ဒီတမီးရဏမခေါ်ဘူးရတာနာတယ်ခဏညာလာတယ်တရားပွဲတယ်မိကလေးများယောက်ျားလေးများလည်းရဏဖြစ်အောင်လုပ်ခဏရစားပြီရတာနာဖြစ်အောင်တော့မလုပ်ကြပါနဲ့ခကြီးကရရနာဖြစ်အောင်လုပ်တာများတယ်။ငါတွေ့တွေ့နေတယ်။မန္တလေးပြည်မှာကြီးဝါစုလဆန်း2ရက်3ရက်4ရက်5ရက်6ရက်ငါညာသွားဟောရတယ်။ဒီနေ့လုပ်တဲ့တက်ကြသေးရစာမြမွဲကုံကြစီငါရှာပေးရတယ်။မန္တလေးငါဆောက်တဲ့ပြည်မှာကြီး။အဲနေ့လေလာကြ။ကျူရှင်တွေရောဟိုเจ้าနေကရောလွယ်ကလေးဘေးချ။ချိန်
မိဘကလည်းကြောင်းသွားနေတယ်သမီးလေးသားလေးကြောင်းတယ်နေတယ်သမားကတိတ်ကောင်းတာမိပါဗျာဒီကတော့ကြောင်းတဲ့တာပဲသူတို့ကြောင်းသူတို့ဟဲ့လားချိန်ပြီးတော့ကြောင်းတဲ့တာငါတောင်စင်နမကကိုအကြောင်းကြားထားတယ်ဖုံးထားတယ်ငါရောက်တဲ့အခါဒီလိုတွေ့ရင်ဖုံးဆက်မယ်မင်းတို့လာဖမ်းပြောရတယ်အဲ့ဒီနည်းနည်းလေးတားလိုက်တော့မှအခုငြိမ်သွားတယ်ငြိမ်သွားတာတည်းကတောင်မှတနေ့ကမန်းလေးရောက်သွားတယ်။တနေ့ကတော့ဆန်းတယ်ဖေ။ကြက်ပြီးကိုထားတယ်။ဘုန်းကြီးနှစ်ပါးနဲ့မိန်းမနှစ်ယောက်လာတာအပေါ်ဆုံးတာသုံးတာကူအပေါ်ဆုံးတာကျတော့တောင်ဘက်မှာတယောက်ယောက်ခါဖဲဒုက္ခပဲ။ဒီတော့သာသာပြုမိန်းမကြီးကကာမရာကသာသာပြုမိန်းမကြီးဖြစ်နေ။အဲ့ဒါကြောင့်ယရနာဖြစ်အောင်နေကြပါနော်ဘာယရနာသမီးယရနာမိဘကျေးဇူးစီအနန္တောရေတက်လို့မပြနိုင်အောင်မြောင်များစွာကြီးလာပါပဲကုန်ဤကျွန်တော်လေးကြွေတွေးတာဟုတ်ပါဘူးကြွားတာမဟုတ်ပါဘူးစိတ်သက်ကလည်းကြွားတာလေဂုန်းယူတယ်အသက်80အခုသာသာတော်အတွက်တန်းကြီးအတွက်ကျွန်တော်လုပ်တာသိန်း30ကျော်သွားပြီ။ဒါကြောင့်လေပြင်းလေးရဆရာတော်ဖះမြားဩဝါဒရှိရဆရာတော်ဖះမြားကဥခန္တီရတေကြီးဥခန္တီနဲ့ကျုပ်နှစ်ယောက်ထဲရတဲ့ဘွက်ကိုပေးတယ်။သာသနာဟိတတရာဆိုတာ။ဥခန္တီတော့တဇာလို့ပေးတယ်ဖះတွေပါဒီမောမှန်လို့ကျွန်တော်တော့ဆောင်ရွက်လို့တရာလို့ပေးတယ်။အဲအဲ့ဒါမိဘကျေးဇူးပါတယ်တယုံတရားဟောလာတော့မယ်လို့ရင်အင်္ဂါရေမိဘများမျက်စိမိတ်ပြီးတော့သာတော်ကြီးတရားဟောတော့မှမို့သာသနာပြုတရားဟောတော့မှမို့တရားပွဲဖြစ်ရဘုရားကကြွကြပါသက်ဆိုင်ရနာများကလည်းကျွန်တော်မိဘများလာရင်ခွင့်လွတ်လိုက်ကြပါလို့တိုင်တယ်ပြီးတော့မှငါတရားလာဟောတယ်ကျေးဇူးကြည့်လို့ကျွန်တော်ကတော့အမေထမင်းလျှော်တာကျွန်တော်သူမတွေသမီးတွေမလျှော်ရဘာကြောင့်လျှော်တယ်လဲကျွန်တော်ငငယ်ကအနီးလေးနဲ့အမေပွေတယ်မစင်းလေကျွန်တော်ပါတယ်အမေမယူရှာဘူးလျှော်ရှာတယ်အမေအားကျွန်တော်ငငယ်ကအနီးတွေမစင်းလေပါတော့အမေလျှော်တယ်ကျေးဇူးဒီနေ့ထမင်းကလေးဖို့ပြီးတော့ကျွန်တော်ဆက်တယ်အမေဗဇက်ကလည်းပြောတယ်ချီလုံးလေးជីတော်ချီမိုးလေးជីတော်ကြောလေးជីတော်အမေရေချိုးပေးဖေးရေချိုးပေးကျွန်တော်ငငယ်ကမစင်းဒီပါလီပါတော့အမေလေးမကျင်နာအောင်လက်ကလေးနဲ့အသာလေးရေလေးနဲ့တုပ်ပေးတဲ့ကျေးဇူးကိုခဏဆက်တာပဲမေးလို့ပြောတယ်ဘုန်းကြီးပါသေးသက်ရှိပါသေးလို့ဆုပေးတယ်အမေကအဖေကလည်းဆုပေးတယ်ငါဒီလိုလုပ်ခဲ့တယ်အမေထမင်းလျှော်ဘူးကြရင်လားအမေထမင်းတော့မလျှော်ဘူးဆိုပါတော့ငလန္ဒရေမကန်ရဘူးပြောလို့သွေးနူနူထုံသွဲတတ်တယ်ပြောလို့တောင်ကြီးမြောက်ကြီးနဲ့ပြာကြီးရှာများလျှော်ဘူးလားတော့မသိဘူးဟင်အဲမိဘကျေးဇူးသည်ရေတွက်လို့ပြားနေအောင်ကြီးမလာပါပဲကုန်ဤအာစီအာကုန်တော့ဟောအနန္တောဒါနာဒီလိုလို့သီလဒီလိုဆောက်သည်တမဟာဒီလိုခိုင်ဝိပါဒာရီလိုရှုခဲ့လို့ဟောရှားပြောရှားကြတဲ့ဆရာတို့ကျေးဇူးသည်ဝါလုံးလေးမရေးတာရေးတာအောင်စိတ်ရှိလက်ရှိသင်ပေးရှားကြတဲ့ဆရာဆရာမတို့ကျေးဇူးသည်အမလီစာပေအသည့်ဒီအများကြီးရတယ်စာပေသိအောင်လို့သူတို့သင်ပေးခဲ့တယ်ကျေးဇူးသည်ဒါပဲလူလားရလို့သင်လာပါဒီလိုမလုပ်ပါနဲ့ကျေးဇူးဖြတ်မပြင်းနဲ့ဘယ်တော့မှအသက်မရှိဘူးဘုန်းကြီးဆရာဆရာမတို့ကျေးဇူးစီဝါလုံးလေးအဲ့ဒါငါပြတာအဓိပ္ပာယ်နဲ့ပြတာတော့ဗမာရင်ကြီးမှုတိတ်နမိတ်ဟာစာရေးတာတောင်လက်ရရရေးတယ်လက်ရလဲဝဲပြရမယ်လက်ရရေးညာဘက်လဲအတွင်းကထားရေးလက်ရရေးဘယ်ဘက်လဲအတွင်းကထားရေးလက်ဝဲရေးသုံးညကြတယ်လက်ဝဲရေးရေးတယ်ဝါလုံးကြတော့လက်ရရေးရေးတယ်ဝါလုံးနှလုံးပြိုးရေးအောက်ကဖြဲကကြီးအော်
ว่าลงตรงนี้เบิกอภิอกุศลเลยเข้ากวนคาโกยชี้ก็อภิอสูเนี่ยผู้เจ้ามาตินไปเลยไอ้เลวัยนี่กูไม่ตะแห่เลยเลยไอ้กูพะยะแห่อลูนี่บานี่แห่เลยไอ้แห่ได้เลยไอ้มาตาดิบานี่ใช่เลวัยใช่ได้เลวัยมึงล่ะอยู่ล่ะเนาะถ้าจ้ะ ตัมเปนซากุนาโทเจซุရှင်งาอูโกอาหารจุนุบดิตัปปะราคาคะเตนมามิงาจิจะโยเตเมียนโนเลอุมโมยเวเลอุสะฮอเดตุ้ยล่ะจางงูเลลุลุอะโมสุราดีเมชิโคสุรเลมันเนเมคงเนเลญูเนสันซาเนติยะเอ็งจะเลลุติไอ้ลุลุถาโดเมียนลุงกะเมียนจิล่ะ ตะลันเปลี่ยนแปะถั่วไม่เอาเมียสิเนี่ยบ่ป่าละยินดีผู้อกุรอดาริเปี่ยวกุมมาบิอกุรอแลอกกูไม่ရှိอยู่อลูดิบาริจะจิกระดอยาโลยาสุกว่าจะสุเบ้เปิดทาบ่ต้องชาเลยอ่ะเนนโนမျိုးดีเนี่ยแลแจ้จีดิตรุอ่ะดิโลတော့ไม่รู้หูล่าจินตาเลยจ้ะแลแจ้จีดิพี่รอดีนาทามาไม่ติดหูดีนาทา ถ้าเราอโยธวีกระโดดบ่งากระโดดเปียหมั่นละหมั่นละเนี่ยเนาะนี่รู้ซุ้มเปียอกาตาอกาตากายังไม่สีละมันเนาะกันตับบาโดละคาเต็งเนาะปิตุกูจောက်บาจีนี่ซุ้มน่ะปรมัตถุเตียกันเตียตะเก็งเก็งต้องกินเนี่ยเอาไปให้ตาเตียให้ตนาตางายนาอุสวดตัวยนต์เนี่ยต้องมาดูอยู่ดีเนี่ยนูแลอมูนี่ชิโกอยู่ไล่แต่เม็ดน่ะเป้โหลดิโดยเอาจะได้เลยมาดูล่ะ ตัวเราได้เลยอภิญญาจะต้าวิเมตตาพุทธันนิพพานเตียรโหมเนี่ยย่าบาลุရှင်พะยาโหลต้องหยอกลาให้กูอ่ะกูซ้ําเสร็จซ้ําเบญนคหลูจินไส้ป่าวเลยตะคามาป่าวออโตเมติงเงินๆเลียย่าหลูอเชิงเลยซ้อมตัวละมะหลูจินแม้เลยลุ้นนี่มาพุ่งน่ะจีนเนี่ยละติเลยญัตนาจีดาเนี่ยติอเปมมาไม่ขาวกูก้าวไปเลยย่าอลวยย่าทะเพียเส ย่าบาลุชิเปียย่าอลวยย่าทะเพียเสเบรกาชิมาเลยไม่ติดเนาะได้จ้ะโยเสเมียนโนแลอมโมยเวชีโคกระไลบายอนันตะกุงเอ็งเจซุရှင်บ้างโนพะยาอนันตะกุงเอ็งเจซุရှင်บ้างโนแกอนันตะกุงนี่เนี่ยเตียบ่ฝืนบีบีพื้นอย่างจริงจองเลยเปียว ကျွန်တော်မလေးတာနာပိမှန်ကြီးဆောက်ဖို့ဆိုတဲ့ပရိယတ်ဒီအသင်းကြီးရဲ့နှင်းငါးတယ်မြောက်ဒုတိယကဘာစီအပီးကိုတင်းဂျူလီလုံမလို့ပိုက်ဆံတပြားမရှိဘူးရှားပေးသားမှာဘာလို့လူရင်လဲငါးတော့ကောင်းပြီဆိုပြီးတော့ကျွန်တော်ပဲ့နယ်ကုန်းညောင်လေးပင်ပဲကူးရန်ကုန်ဆင်းလာ ရန်ကုန်တော့တတိဥကျင်သိန်းကမတဲပြီးတော့ပက်ဒါနဲ့ရောက်လာတော့ရွှေဖုံးဝင်ဖရားမှာစဟောတယ်ဟောဝင်ငါးတော့ကတော့1800ရှစ်ရာနောက်ကပါလာတဲ့လူတွေပြန်လှုပ်လှုပ်ကြတော့ကျွန်တော်ဗုဒ္ဓသာသနာဝါရဖြန့်ချီဖွဲ့လို့ချက်သိန်းဥပါတင်တိုက်မှာဖွဲ့ဖွဲ့ပြီးတော့ ကလုံးငါမျိုးသမီးရွှေဖုံးဝင်မျိုးသမီးမြေနီကုန်းမျိုးသမီးအမျိုးသမီးအဖွဲ့တွေဆိုကြရတာနာနာအကျိုးဆောင်ဥလာသိန်းကဈီမငိမ့်နဲ့ထွက်ခဲ့သည်သာသနာဇာနီရှင်မြတ်တို့အစင်မပြတ်ဖို့စိတ်မကြီးဗုဒ္ဓတကယ်တို့တိဆောက်ပြီးကမန္လေးဆောက်တဲ့ပြိမာကြီးကမှန်းတာပင်စမဆတ်ထတဲ့ငါနဲ့တင်မယ်လို့မှန်းတာမှန်းပြီးတော့ ဆယ်သိရန်ကုန်ကဥညွန်တို့ဥသွင်းတို့လှူမယ်ဒီတော့ကျွန်တော်တို့မန္တန်ကဒုတိယကဘာစီပြီးတော့စာအုပ်တီကစာပြံပွဲလှုပ်ချင်တော့အတော်ရှားယူပါလေမန္လေးပရိယတ်ဒီသိန်းကြီးထားတဲ့စာအုပ်ဟာလေးပြင်းလေးရကတန်ဃာတော်တွေထုံနိုင်ဆေးလိပ်ဖင်အစီကံဖြစ်ကုန်တာဂျပန်ခေတ်
ရှိဘူးစာဦးကဲကိုရီးယားစစ်ကလည်းဒီတော့ငါပြင်းတုံတတရကဘာစင်များကူးလာလို့အမှုမြုံဘုံကြရဲ့ကြောက်စာရှိပါတော့လားကြောက်စာတွေကြီးကုန်ပြီဘယ်နဲ့လို့ကျွန်တော်တို့စတာစာသာသင်္ကန်းနာဆိုတာကျွန်တော်ကစတာအဲ့ဒါနဲ့စောက်တီးရိုက်သင်္ကန်းနာတင်စောက်တီးရိုက်ကဘာအနှက်ပို့ထားတယ်ကြီးဝဲပြီးတော့လုတ်တာဒါနဲ့ပိတ်မှန်ကြီးလည်းဆောက်တာအဲ့ဒီပြေကောင်ကနေပြီးတော့မတ်စွာရကြောင်းနိုင်တင်နန်းတရားအနေနဲ့သိရမယ်လို့ကြေညာတော့မခံနိုင်ရမခံနိုင်တော့ကျွန်တော်ကခေါင်းဆောင်အခုနိုင်ငံရေးဆရာကြီးတွေလည်းပါတယ်တရားဝန်ကြီးဦးသိန်းမောင်တို့လည်းပါကြတယ်ရှောက်ဟောတယ်64ညဟောတယ်ရန်ကုန်မြို့ဟောပြီးတော့မြို့တော်ခမ်းမမှာနှုတ်ဆက်ပွဲခွန်ဆက်နှလုံးချပေးရတယ်လူတသိန်းကျော်တက်တယ်ပါလာရေးတရားပွဲဒါနဲ့ကျွန်တော်အညာပြန်သွားဘာနာညွန်ကြဲဝင်ဆိုတာကျွန်တော်အဥဆုံးခံလို့ဘူးကျွန်တော်မေးတယ်မေးခွန်းလဲသူတို့မဖြေနိုင်ဘူးသူတို့ဖြေတာလဲကျွန်တော်မကြိုက်ဘူးကျွန်တော်ကကျွန်တော်လွတ်လွတ်သွားမယ်ဆိုပြီးတော့ကျွန်တော်လာခဲ့တာလို့ဘူးလက်က900အိမ်တုံးကားတည်းအဲ့တုံးကယူဘူးဆိုပြီးတော့ကျွန်တော်ရှုံးလာခဲ့နောက်အစိုးရကသင်္ကန်းနာတင်ရင်လေလို့တောင်းတော့ကျွန်တော်တို့လုတ်တာဆယ်သိကျွန်တော်ရှာမနေမှာသိန်း30ဆိုပါတော့အစိုးရလုတ်ပြီးကြီးပြဲမယ်လို့ခွင့်ပြုလိုက်တာအဲ့ဒါကြောင့်ကဘာအေးဖြစ်လာနော်တန်လက်ဇာနီအရှင်မြတ်တို့အရှင်မပြားဖို့စိတ်မကြီးဗုဒ္ဓတေသူတိဆောက်ပြီးကကဘာကြီးကိုဖြန့်ချီမီရှင်းနေလွန်မြောက်တဝက်ရောက်ထွန်းတောက်တို့မြန်ပြီးတာသာတဝက်ပြည့်မှာရှင်းနေလူသေးတယ်အဲ့ဒီတော့ကအဲ့ဒါအကြောင်းဗုဒ္ဓသာသနာဝါဒဖြန့်နေသည်ခဗျာလေးတွေကျွန်တော်ရေးအဲ့ဒါလေးတွေဆိုးကြလှုပ်လာခဲ့တာလှုပ်လာပြီးတော့မန်လေးကိုတင်ကျူလီရွှေတုသွင်ပွဲကြီးဖြစ်ဖြစ်တော့ညာဆရာတော်ဘုရားကြီးများမဆိုရင်ဆရာတော်ဘုရားကြီးများဆင်းနေဆရာတော်ဘုရားကြီးများဟိုတွားရခိုင်းကကျွန်တော်တို့ခင်းတရာဆရာတော်ဘုရားကြီးရွှေကျင်တောရကြီးခိုင်းကညောင်လေးပင်တောရဆရာတော်ဘုရားကြီးများအားလုံးပဲတပြည်လုံးကြွလာကြအဲ့ဒီတန်ဃာကြီးကြီးကြငါရှင်တို့သာသနာတော်အဘောတုံကမနေကြကုန်လေအားနေလာပြီလို့ကြီးတော့ကျွန်တော်ငွေရှာပေးတဲ့လူဆိုတော့ရှိကနေရတာဗျာကျွန်တော်ချက်သီးတွေထလက်မြောက်မိုးဒီနေ့ကစလို့တပည့်တော်သည်အသက်နဲ့ခန္ဓာကိုယ်သာသနာတော်ကျွန်ဖြစ်နေလှူပါလေဗျာထားရနေဆေးရသွားခိုင်းရလုပ်ပါမယ်ပါဗျာလို့ဖြူလိုက်တယ်တန်ဃာတော်ကြီးဆရာတော်ကြီးတာဓုခေါ်ကြတယ်ဟန္တာကြီးဆရာတော်များတာဓုခေါ်ပြီးတော့အလှခံကြအဲ့ဒီဒီပိမာမန်လေးပိမှန်ကြီးစခဲ့အစ3သိန်းမန်လေးတွေရအဲ့ဒီတော့လှသိန်းလှသိန်းလှသိန်းနာမည်နဲ့ထွက်လာမြင်းညာရောက်သွားမြင်းညာရောက်သွားတော့တရားဟောမယ်လို့ပြေးတယ်ကလေး1000လောက်ရှိတယ်အယူကြီးဒုံကြီးနဲ့ပြေးလာလှသိန်းလကားကောင်လူမိုက်နဲ့ပြေးလာပြေးတယ်ကလမ်းပြီးရှဲသွားတော့ကျွန်တော်ရှေ့ရောက်လာမင်းလူမိုက်တယ်မင်းလကားကောင်းကျွန်တော်ဆိုလက်ညှိုးကြီးနဲ့ထိုးသေးတယ်ကျွန်တော်လည်းမပြေးတာလို့ဒါဟန်လုံးနေတယ်ကြောက်တော့ကြောက်ဒုက္ခများပေါက်လိုက်ဒုက္ခပဲတရိယာတာနေသားမောင်မိတ်ဆိုကျွန်တော်ဘာကြောင့်လကားကောင်းလဲဘာကြောင့်လူမိုက်လဲဆိုတာလေးပြောစမ်းပါမင်းဟာနာမည်ကြီးတဲ့လူတယောက်ဖြစ်နေပြီးတော့အနန္တငါးပါးသတိမရဘူးတယ်မင်းကျွန်တော်လက်ညှိုးကြီးနဲ့ထိုးဆိုဒီတော့မှကျွန်တော်ကမိတ်ဆွေဒီနေ့ကစပြီးအနာနာ၅ပါးမှမကြော့ရရင်ကျွန်တော်ဘယ်တရားပွဲမှမဟောပါဘူးလို့ပြင်ညပေးလိုက်တယ်။ဒုံကြီးလွှင့်ပြေကလိုက်တာ
နိုင်ငံကျော်မဲ့ဥလာသိန်းဟာသာသနာပြုမဲ့ဥလာသိန်းဟာကဘာကျော်မဲ့ဥလာသိန်းနဲ့ကိုယ့်လိုအယူကြီးကပြီးတော့ထွက်သွားအယူစကားနားထောင်ခဲ့ရပါတယ်ဒါကြောင့်အနန္တဂုံကြီးနဲ့ကျွန်တော်တရားပွဲဖွင့်ပါတယ်เนาะဖွင့်ပြီးရင်တော့မောင်ကံကလားနတ်ခေပေကလေးကလေးလိုက်လူငယ်လူငယ်လိုက်လူလတ်လူလတ်လိုက်လူကြီးလူကြီးလိုက်အချင်းကုန်နေနဲ့အချင်းကုန်နေနဲ့ဘာနဲ့ကုန်ကာမနဲ့ကုန်ကဲအဲ့ဒါလေးရှင်းအောင်မရှင်းကြပါနဲ့လိုက်ဆိုသမားငါဘာအာယုံကာမကုန်ကိစ္စဆိုကြည့်လားဆိုရပြီနော်မနေလင်းနေတဲ့ဒီချိန်ဒီတနေ့လုံးဘာလို့ကြက်လာလို့ဆိုငါပါအော်မနေ့ရောဩတမန်နေ့ရနရောလာတယ်ကကြောင်မုံကဝါရွင်းကဝါရွင်းမရောက်ခင်ຫນွေလုံးကစင်းနေစင်းသားတော့စင်းနေစင်းသားသူကာမဂုဏ်ကိစ္စနဲ့အချင်းကုန်တာဟာရှေးရတာသုတိဆိုရတာရှေးနေတူပေးမယ်ဥတ္တကြောင့်ပရိစိတ်တို့သဗ္ဗေသင်္ခါနေသာသဗ္ဗေသင်္ခါဒုက္ခသဗ္ဗေဓမ္မနာတာ6နောက်လုံးတော့ဆိုရမှာပြည့်တာနဲ့၎င်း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 လို့စိတ်တို့တို့တို့လည်းတူအောင်ဆိုစမ်းဒါပါပဲဆက်နေမနစ်ကဘာလို့ရလဲတမန်နေ့ကခင်ဗျာတနေ့ကဝင်လီဟာဇွဲကောင်းတာတို့ဒါပါပဲဒါပါပဲငယ်ငယ်တုန်းကဒါပဲကောင်းပါတယ်ရေချိုးပြီးတော့တရားခါကြောက်ပြန်လာမလုပ်တာတော့ဟဲ့ဒါပဲနေလို့ပြီးလိမ့်သွားတာတော့ယောက်ျားလေးတွေကသဖြဲလေးတွေကြည့်တာမဟုတ်တာတော့ဒါပဲဒါပဲနော်မြေပေါ်တောင်ကြီးကွဲကစီးတယ်မောင်ကြီးမေဘူးကွဲဒါပါပြောတာလို့ဒါပဲမေမရီဝေတံစစ်တို့လို့သဘဲစီရင်တံဖြစ်ခါမှငယ်ကြီးကိုတဲ့သွေပါမယ်အဲ့ဒါပါဆိုတာလို့ဒါပဲဒါပဲဒါပဲအသက်ကြီးတို့များဒါပဲလွတ်တယ်မထင်နဲ့ဒါသာတဲ့အမေလေးသားနဲ့အချင်းကုန်ရတယ်စိတ်ကူးတာတော့ရှိရမယ်ဘယ်လိုစိတ်ကူးလို့လဲဆိုစိတ်ကူးလေးသင်ပေးဦးမယ်လိုက်ဆိုသာဟုံလိန်နော်နော်ဟုံနော်နော်ဘယ်လိုစိတ်ကူးနဲ့လုံကြတာတော့ဟုံနော်ဟုံနော်ဟုံနော်နဲ့နေဝန်သွားပြန်ရောဟုံနော်ဟုံနော်နဲ့လာကုန်သွားပြန်ရောဟုံနော်ဟုံနော်နဲ့လာဆမ်းပြန်အဲလာကုန်ရင်တော့တခုတော့တွေ့တယ်လာကလေးထုံလာမှနဲ့ဒီကသုံးနာနဲ့အဲကွာကြအင်းကြတော့မိမဆင်းရင်လိမ့်ပြဝါကြလာကထုံတော့ဆင်းရင်ရှင်းလိုက်တော့လဲဥသာဝနွားရောက်တယ်လို့ပဲဥသာဝနွားရောက်နေတယ်နွားရောက်နေတယ်ကျတော့လူတယောက်ကနွားလာဝယ်တယ်လူနှစ်ယောက်ကခင်ဗျာနွားဘယ်လောက်လဲအစိတ်ကွာမရှိအောင်လားမင်းကလည်းကွာနွားအစိတ်နဲ့ရောက်တာဆေးဥမာလားနွားဂျူကုန်းဂျူတော့ဘူးခင်ဗျာနွားဂျူကုန်းပြပြစ်ပါရှင်းမှာပေါ့ကဲပြစ်ပါလျှော့ပါကွာရှင်းဟာဂျိုးကုန်းကြီးပြဂျိုးတော်လောက်တောင်မို့မရှိဘူးငါကြလျှော့ခဲ့ကွာ20ကျန်ခင်ဗျားတို့ကမြေလုံးတိန်နေနဲ့မင်းကလည်းနွားစာဖတ်မှာပတ်လို့ကွာစာဖတ်ကမဖတ်ဖတ်တိန်ဟာတိန်ပဲကဲငါကြလျှော့ကွာစင်သာကြကြနော်တော့ဖြဲကြည့်ခင်ဗျားတို့ရေတောင်ထောင်းတိုင်ရလိမ့်တော့ကျဲကဲငါကြလျှော့ကွာစင်သာကြကုန်ခင်ဗျားတို့မီးလူလျှော်ကြီးညနောက်ကအမိကြွားချီးမြို့ဘူးနှစ်ပြင်းချီးနေနေကွာငါးကြဆော့ခဲ့ငါးကြကြတော့ဘေးလျှောက်ကြည့်တော့ခင်ဗျားတို့ကဂလုံးကောင်ကြီးလူလျှောက်နေငါးကြဆော့ကွာတပြားမှမချဘူးဘုရားကနွားဆွဲသွားမိမနွားရတယ်ကြတော့လာရောကိုသားကနွားရောက်လိုက်ဆိုအေးဟာဘလောက်နေလို့အစိတ်ဟောတော့နွားရောင်လုံးအစိမ့်နဲ့ရောက်နေရှာရှေးမနေနဲ့ဟောဂျိုးကုတ်လို့ငါးကြလျှော့လိုက်တယ်မျက်လုံးတိမ်ပါလို့ငါးကြလျှော့လိုက်တယ်သွားကျဲလို့ငါးကြလျှော့လိုက်တယ်ဟော
နန်းတို့လို့ငါးကြလျှောက်လိုက်တယ်လျှောက်လိုက်တယ်မိလူလျှောက်လို့ငါးကြလျှောက်လိုက်တယ်မိမငါးကြငါးကြငါးကြလည်းအသေးအောင်နေသွားရောလားပဲမလဲတို့တို့လို့သိကြဲကြဲမပြောနဲ့ဟိုကောင်းနေစီစီဆက်ဆက်ကြည့်လို့ဘေးကဘူကြီးမြင်လို့ပြန်လာရင်ငါးကြပေးရတယ်အဲ့ဒီတော့လာကထုတ်တယ်နေကြတော့လဲဘူဘိုးအန်းရမာကြီးတက်ပြည့်နေတယ်နော်အဲဒါကြောင့်ဒါပါပဲဟုံတော့နဲ့အချင်းကုန်ငါဒီတရားဟောတော့ပြောတော့ငါအဖေသေသွားချပါပြီဒီနေ့ဝင်သမုဒ္ဒါချိုးရတော့ဟုံတော့ရဲ့အချင်းကုန်စာရေးဆရာငါအဖေဟုတ်ပုံဖြစ်ရဘူးဟုတ်မလားနဲ့ဟုတ်အားဆွဲလားဆွဲရတယ်ဟုတ်မဲဟုတ်ဘူးလို့စာလေးတစ်ပုဒ်ရေးပို့တယ်အဲ့ဒါကြောင့်ဒါနဲ့ပဲတို့အချင်းကုန်တယ်နော်မောကံကလနခိပယေဂျားလေးတွေဂျားလေးတွေရှိတယ်တတ်နေလောက်ကလေးထွက်မောကံကလနခိပယေစားကတောက်ခါရေမောကံနဲ့လူရမပြိခကြီးမလားအချင်းဒီသောကာလကြီးနတ်ခင်ပရဲ့ခေကောင်းကြီးနဲ့ဂျုံမကုံရပါသည်နဲ့နော်သာသနာနဲ့ဂျုံမကုံရပါသည်နဲ့နတ်ခင်ပရဲ့မကုံမခံမကျွညစေရသတည်းကဲကျွန်တော်ဟောတဲ့နိုင်ရှိပိုင်းလေးစီးသွားပါပြီကျွန်တော်တို့ကြီးတွေပြည့်မထားကြပါနဲ့တတ်နိုင်လို့ချွေးပေါက်ထင်ရရတာလေးသာသနာပြုတော်မူကြပါလို့เนาะပြီးတော့မှဟောဒီစာအုပ်ကလေးဝယ်ကိုကလေးတွေကိုသင်တန်းပေးလူရင်ကြီးလေးတွေလူတော်လူကောင်းလေးတွေဖြစ်အောင်ပြန်ရင်တော့လူတော်ကိုကျင်တရားကောင်းတဲ့လူကောင်းလူတော်လူကောင်းပေါင်းမိအောင်ကဲဝယ်ယူရဲ့နိုင်ဝယ်လောက်အလားခွန်ပါခင်ဗျာ